နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ဟာအေပီလာနောက်ဆုံးပတ်မှာဥရောပ၄နိုင်ငံကိုသွားရောက်ဖို့ရှိပြီးမေလ14ရက်နဲ့15ရက်မှာတော့တရုတ်နိုင်ငံကိုသွားရောက်ဖို့စီစဉ်ထားတယ်လို့နိုင်ငံတော်သမ္မတယုံညွှန်ကြားရေးမှူးချုပ်ဦးစော်ထီးရဲ့ပြောကြားချက်ရသိရပါတယ်။နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ရဲ့ဥရောပ၄နိုင်ငံခီးစဉ်မှာတော့ဘယ်ဂျီယံ၊အီတလီ၊ပြင်သစ်နဲ့အင်္ဂလန်တို့ပါဝင်မှာဖြစ်ပြီးမေလမှာသွားရောက်မယ်။တရုတ်နိုင်ငံခီးစဉ်မှာတော့ပိုလန်မကြီးကိုရည်ညွှန်းတဲ့ရဲဝန်းတစ်ခုလမ်းတစ်ခု One Belt One Road အစည်းအဝေးကိုတက်ရောက်မှာဖြစ်တယ်လို့နိုင်ငံတော်သမ္မတယုံညွှန်ကြားရေးမှူးချုပ်ဦးစော်ထီးကပြောပါတယ်။ဘယ်ဂျီယံ၊အီတလီ၊ပြင်သစ်သုံးနိုင်ငံဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအာဏာရပြီးနောက်ပထမဆုံးသွားရောက်မဲ့ခီးစဉ်ဖြစ်တယ်လို့သိရပါဗျ။ဒေါက်ဆန်းစုကြည်ဟာပြီးခဲ့တဲ့2016ခုနှစ်စက်တင်ဘာလအတွင်းမှာဗြိတိန်နိုင်ငံကိုသွားရောက်ခဲ့ပြီးဗြိတိန်ဝန်ကြီးချုပ်ထရီဇာမေနဲ့တွေ့ဆုံခဲ့ပြီးဖြစ်ပါတယ်။ One Belt One Road လို့ခေါ်တဲ့ပိုလန်မှာကြီးစီမံကိန်းဟာတရုတ်သမ္မတရှီကျင်းဖင်ရဲ့အရေးပါဆုံးဖြစ်တဲ့စီးပွားရေးစီမံကိန်းတစ်ရပ်ဖြစ်တယ်လို့သိရပါဗျ။အဲ့ဒီထိပ်သီးအစည်းအဝေးကိုရုရှား၊ဗြိတိန်၊အိန္ဒိယအပါအဝင်နိုင်ငံပေါင်း20နီးပါးကထိပ်သီးခေါင်းဆောင်တွေတက်ရောက်ကြမှာဖြစ်တယ်လို့သိရပါဗျ။ဒီသတင်းကိုစံထွက်ညွှန်ပြပြီးတော့ရမင်းချုပ်ပေးပို့တာဖြစ်ပြီးကျွန်မအီးဝင်ကတင်ဆက်တာပါ။